ဆရာကြီးဦးလာချုပ်သက်တူကြီးကြီးလို့ရှင်မင်္ဂလာကျတော်ဘုရားကြီးဟောကြတော်မူသောတရားတော်အဲမှဒီဥပဒနာရှိရဲ့အရေးဟာဖြင့်ဘုရားခင်ကိုရမကြီးကမဂ္ဂနိဗ္ဗာန်ကြီးကိုဟောတဲ့နေရာမှာအရေးကြီးဖြစ်နေပါတယ်ဆိုတာကိုဒီကကြွယ်လို့မှတ်ရမယ်နော်မင်္ဂွာတဲ့ကုသိုလ်ရှင်မျိုးလုံးပြောင်းပြီး ရိယာတွေမျက်လုံးကိုမင်းတတ်ရတယ်မဲတတ်တဲ့အခါကျလို့ရှိရင်မင်းအမြင်ဒီကားလို့ဆိုလို့ရှိရင်ဒီခန္ဓာကိုယ်ကြီးတဲ့ယောဂရှိတယ်တဲ့သိလိမ့်မယ်အနာရီရှိတယ်တဲ့သိလိမ့်မယ်ဒီမျက်လုံးကနေမတတ်ရသေးလို့ရှိရင်လည်းမင်းဟာမခန္ဓာကိုယ်ကြီးပဲနိဗ္ဗာန်ထင်တယ်အဲ့တော့မင်းထင်တယ်ဒီမျက်စိနှကွယ်လင်းမရတဲ့ပုဂ္ဂိုလ်ကြီးအထင်နေဖြစ်နေတော့ ဒီအရိယာမျိုးလုံးတတ်ပြီးမှသာလဲငါတရားဟောနိုင်မယ်လို့ဘုရားကမင်းရှိပါဘုရားဒါပြန်အရိယာမျိုးလုံးတတ်ဖို့အရေးကကြီးတယ်ဆိုတာဒကာဓမ္မတွေမှတ်ရမယ်ပါဘုရားဒါရင်ဒါပြန်အရိယာမျိုးလုံးဆိုတော့ဗာပါလေးမလဲလို့မေးတော့မှာဓမ္မနုဓမ္မပฏิပတ်တိကိုသဘောကျအောင်လုပ်ရအောင်ပါဘုရားဓမ္မနုဆိုတော့ဒါကတော့ တရားနဲ့ဓမ္မကတရားအနုဓမ္မကလျော်တာပฏิပတ်တိကကျင့်တာဒါဖြင့်တရားဓမ္မကဓမ္မကဘာပါလိမ့်တရားအနုပฏิအနုဓမ္မကလျော်တာပฏิပတ်တိကကျင့်တာဒါဖြင့်တရားနဲ့လျော်အောင်ကျင့်ဘယ်လိုမှတ်မိကြတရားနဲ့လျော်အောင်ကျင့်ဩတရားနဲ့လျော်အောင်မျက်လုံးထဲမှာ ညာတဲ့မှာမြန်လာလို့ရှိရင်ဖြင့်ဒါရိယာမျိုးလုံးရပြီလို့ဘုရားဓမ္မတွေကအောင်းမြရမယ်။တရားကြွရင်းမျိုးလုံးတက်ဖို့လို့မလွယ်ပါဘူး။အားလုံးဓမ္မတွေဒီမျိုးလုံးဟာဖြင့်ဩတသံဖေရလုံးကကန်းလာတဲ့မျိုးလုံးယနေ့ဖြင့်ပွင့်ကြီးပွင့်ရတော့မယ်ဆိုတဲ့ဥစ္စာဥလာဘူးလို့မှတ်ရလိမ့်မယ်။တရားသေးခရုစိုက်ပါနော်။ဥမာရင်တော့ကြက်ကြက်ခရုစိုက်ပါ။ ဒုတိယမဂ္ဂနိဗ္ဗာန်ကြီးသူကိုယ်ကြီးကိုအရောက်ကြံပရမန္တလာဘာနိဗ္ဗာန်ဗရမန်ဒုက္ခဆိုတော့သူကိုယ်ကြီးကိုပုတ်ပြတယ်။ဒါနိဗ္ဗာန်ပဲတဲ့ဒါအနာကင်းပြီဒါနိဗ္ဗာန်ခေါ်တာပါပဲလို့ဆိုတော့ဘုရားကမင်းအမျက်စိနဲ့ကိုယ်လင်းကမရတော့အနာကြီးတယ်လေအနာကြီးမမသိမင်းအတွက်တော့ခက်ပါသေးတယ်လို့ဘုရားသခင်ကိုရမကြီးတောင်းမှာညီးလုံးထုတ်ပါသေး။အဲ့ဒါကြောင့်ဘုန်းကြီးတို့ဓမ္
လုံးမရှိသေးလို့အရိယာမျက်လုံးရှိလာပြီဆိုတော့ဩယောဂတွေပါလားအနာတွေပါလားညံ့သင်းစုနေတာတွေပါလားယောဂတော့ကံတော့အာဘာရတော့ဆိုတဲ့တိုင်းနဲ့မင်းဒီလိုအရိယာမျက်လုံးတက်ပြီးမှပဲမင်းဒီကားလို့ဆိုရင်အမှန်ကိုမြင်လိုက်မှာကွာဆိုတော့တပည့်တော်မြင်ကောင်းတဲ့ပုဂ္ဂိုလ်ဖြစ်အောင်အရိယာမျက်လုံးကြရအောင်တရားဟောပေးပါလို့ဆိုတော့မင်းကမျက်လုံးမမြင်ခင်ငါကပြောရမယ်ဆိုလို့ရှိရင်လည်းမဖြစ်သေးဘူးမျက်လုံးမြင်အောင်အရင်လုပ်ပေးရအောင်မဟုတ်ပါဘူးဗျာ။ဘာအရင်လုပ်အောင်မျက်လုံးမြင်အောင်တရားဓမ္မတို့အရင်လုပ်ပေးရမယ်ဆိုတဲ့အတိုင်းဘုန်းကြီးတို့တရားဓမ္မတွေလည်းဩမျက်လုံးမြင်အောင်လုပ်မှာပဲဆိုတဲ့စိတ်ကိုဖြင့်တဏ္ဍာရီလုံးကကန်းလာတဲ့မျက်လုံးကိုတကယ်ကြွေယနေ့မြင်အောင်လုပ်ရတော့မယ်ဆိုတော့အတော်လေးရည်စည်လုပ်ရနိုင်မယ်ဆိုတာဥမာရင်တို့မှတ်ရမယ်ဒါရင်ဒါဖြင့်တရားဓမ္မတို့အရိယာမျက်လုံးတက်ခြင်းတော့ကွာတဲ့ဓမ္မာနုဓမ္မပရိပတ်တရားရေးကြည့်တယ်ဓမ္မာနုဓမ္မပရိပတ်တိဆိုတာဓမ္မကခန္ဓာကိုယ်ကြီးကိုပန့်လိုက်ပါအနုဓမ္မကလျော်ဓာတ်ကိုပရိပတ်တိကအကျင့်ဒါဖြင့်ခန္ဓာကိုယ်ဓမ္မနဲ့လျော်တဲ့အမြင်ကိုဝါအကျင့်ကိုဓမ္မာနုဓမ္မပရိပတ်တိလို့ဆိုပါတယ်ဒါဖြင့်ဃာဓမ္မတို့ဒီခန္ဓာကြီးကိုယောဂရှိတာလည်းသိအောင်အနာရီရှိတာလည်းသိအောင်ညောင်းနေတဲ့သင်းတွေညောင်းတဲ့သင်းတွေကိုခဏခဏဟိုအရာဒီကနာဟိုအစုဒီကစူးနေနေတဲ့
ခန္ဓာကြီးလည်းသိအောင်ဆိုတော့ဖြင့်တရားနဲ့လျော်စွာကျင့်မှာပဲရမယ်။မှန်ပါဗျာ။တရားနဲ့လျော်စွာကျင့်မှာပါဗျာ။ဓမ္မကအနုဓမ္မဓမ္မကတရားနဲ့အနုဓမ္မလျော်သောပฏิပတ်တိအကျင့်တရားနဲ့လျော်တဲ့အကျင့်ကိုကျင့်ရတယ်။မှန်ပါဗျာ။ဘာလို့ကြက်တရားနဲ့လျော်တဲ့ခြင်းကျင့်ရမယ်လို့ဆိုတော့ခန္ဓာကိုယ်ကြီးထဲမှာဒကာဓမ္မတို့မှတ်ထားပါခန္ဓာကိုယ်ကြီးထဲမှာကဘာတွေရှိနေသလုံးမဲတဲ့ခါကြတော့မှာအာလုံးယုတ်ကြည့်ပြန်လဲယုတ်မဟုတ်ဘူးပြည့်ပြည့်အနေချက်ပဲဝေဒနာကြည့်ပြန်လဲဝေဒနာအပြောသာဝေဒနာကိုယ်မြတ်တဲ့ညာမြတ်လုံးနဲ့ရိုက်တော့ဖြစ်ပြီးပြည့်နေတာလေးပဲမြင်ရပါဘုရား။သင်ညာကြည့်ပြန်လို့အပြောသင်ညာကိုယ်ညာမြတ်လုံးနဲ့ကြည့်လိုက်တော့ဖြစ်ပြီးပြည့်နေတဲ့အိဋ္ဌာပဲမြင်ရ။တခါသင်္ခါရဆိုတဲ့စေရနာလေးတွေသွားခြင်းနဲ့စေရနာပြောခြင်းနဲ့စေရနာလေးတွေကြည့်လိုက်ပြန်လို့ရှိရင်လေ။သူများပြောတော့စေရနာလို့ပြောတာပဲ။ကိုယ်ညာမြေလုံးနဲ့ကြည့်လိုက်တဲ့အခါကျတော့ဖြစ်ပြအိဋ္ဌာပဲတွေ့တာပဲလို့ဒီလိုတွေ့သွားလို့ရှိရင်ဖြင့်ဩဓမ္မကအနုဓမ္မဓမ္မကတရားအားအနုဓမ္မလျော်သောပฏิပတ်တိအမြင်ကျင့်ပဲဒီလိုဆိုလို့ရှိရင်တရားနဲ့လျော်တဲ့အမြင်ရပါဘယ်လိုပါလဲတရားနဲ့လျော်တဲ့အမြင်ရဘုန်းကြီးတို့တရားဓမ္မတွေဩတရားနဲ့မလျော်တဲ့အမြင်ရှိလို့ဘုရားကဤဓမ္မနုဓမ္မပฏิပတ်တိကိုမင်းကြိုးစားပါအောင်လို့မာဂန္ဒီဘုန်းသားကြီးပြောတာဖြင့်ဥမာရှင်တို့သဘောကျလောက်ပါလားကျပါပါဘုရားငဘုံအမြင်ကတရားနဲ့မလျော်တဲ့အမြင်ဘုရားငဘုံအမြင်ကဖြင့်တရားနဲ့မလျော်တဲ့အမြင်တရားကရှိတာကတရားဓမ္မတွေဖြစ်ပြီးပြည့်နေတဲ့အိဋ္ဌာဖြစ်ပြီးပြည့်နေတဲ့ဒုက္ခဖြစ်ပြီးပြည့်နေတဲ့အနတ္တဖြစ်ပြီးမွေးပြီးသေနေတဲ့အတုပါတရားကဒါပဲရှိတယ်။ဒကရမတွေကမြင်နေတာကလက်မောင်းမြင်တယ်၊ခြေမြင်တယ်၊ကောင်းမြင်တယ်ဆိုတော့ဒါတကကျော်တော့ဒကစစ်တို့ပဲသုံးပြချက်ချပါရှိတာနဲ့မြင်တာနဲ့တခြားစီဖြစ်ရှိတာနဲ့ရှိတယ်နဲ့မြင်တယ်နဲ့တခြားစီဖြစ်နေတော့ဓမ္မကအနုဓမ္မဆိုတဲ့တိုင်တရားနဲ့လျော်တဲ့သဘောရောက်သေးရဲ့မရောပါဘူး။ဒါပြန်ကိုယ်အမြာအရိယာမြတ်လုံးလားတဲ့ဇုံလုံးကအမြာလားဇုံလုံးကအမြာ။ငါကကြွယ်ဒီမြတ်လုံးကမပြင်းလို့ရှိရင်ဖြင့်တန်တရားချက်မှန်မြတ်လုံးပဲမပြင်းလို့ရှိရင်အဲ့ဒါကြောင့်ဘုန်းကြီးတို့ဓမ္မတော်တွေမှာအရေးကြီးမဲ့တရားအရေးကြီးတဲ့အမြင်ကိုပြရမှာဖြစ်ပြီးဒီကလာနေတော့ဩတို့အမြင်ဘဝတိုင်းကကန်းလာတာကိုမှန်ပါဗျာဘုရားကဘယ်နဲ့ဆိုပါမှန်ပါဗျာဘဝတိုင်းကကန်းပြီးဒီကလာလာတော့ဘယ်တော့မှအရှိနဲ့အသိနဲ့အပြင်ကိုက်ကိုမကိုက်မှန်ပါဗျာအရှိနဲ့အသိနဲ့အပြင်မှန်ပါဗျာဒါပြန်အရှိနဲ့အသိဆိုတာကမြန်မာလိုရှင်းအောင်ပြောတာပါရှင်းပြတရားနဲ့လျော်တဲ့အမြင်လို့ဆိုတာပါမှန်ပါဗျာဘောပါရဲ့ဒါပြင်းတရားဓမ္မတို့တရားနဲ့မလျော်တဲ့အမြင်နဲ့ကျွတ်လို့နေခဲ့ရတဲ့တွေ့ဒီကနာကိုကြီးကိုပဲခေါင်းငါစီသုတ်တဲ့ဝကြီးဝတ်ပြီးမဲလာစွာသောသုံးကိုကြီးချုံနေရတာကိုကျုပ်ဝနဲ့ကျုပ်သိလိုက်တယ်လို့ထင်တယ်ဒါကြောင့်သုခန္ဓာကိုကြီးကိုသူစွဲလန်းတယ်တသံတရားလုံးစွဲလန်းလာကြဘယ်လောက်ဒီအောင်စွဲလန်းကြတယ်လို့မဲလို့ရှိရင်ဒီကနာကြီးကိုစွန့်ရတော့မယ်ဒီကံတရားအန္တရာယ်တွေ့တော့မယ်ဆိုလို့ရှိရင်ဖြင့်တရားဓမ္မတို့စွန့်ကျင်တဲ့စိတ်လာရတာမလားတော့ဒီကံတရားကြီးကိုယောဂါရီအနာရီရဲ့လို့မသိတော့တရားဓမ္မတို့ကဥပါဒံဖြစ်ဥပါဒနာပြစ်เสียကမ္မဘောကမ္မဘောပြစ်เสียသာတိပြစ်เสียဇေယမန္နာသိကြည့်လက်ကောင်းနေတော့ဩဒီကံတရားကြီးစွဲလန်းလို့နောက်ဆုံးတာဆိုတဲ့ဓာတိသရာမရဏတွေပြန်ရနေတာပဲဆိုတော့ကြာအမြင်မှမရသေးတော့စွဲလန်းမှန်ပါဗျာအ
မြန်မာမရသေးတော့ဆုံးပါဘူး။ဩဘုန်းကြီးတရားဓမ္မတွေဒီမျိုးလုံးပြင်ဖို့ရေးရပြင်တရားကျွေတဲ့ကြည့်ပါ။ဆုံးပါဘူး။အားလုံးတရားဓမ္မတို့ဘုရားသခင်ကိုရမေကြီးပွင့်လာတာဒီပဲကျုံးမှာတုံးလို့ကြကြနာနာတွေးလိုက်တဲ့အခါကျတော့ပုရိသေမျိုးလုံးမှအရိယာမျိုးလုံးအဖြစ်သို့ပြောင်းလို့လို့ပွင့်လာတာပဲလို့သူတို့ကျေးဇူးတင်မယ်ဆိုလဲတင်ကြပါပဲမြန်မာလိုရိုးရိုးပြောကြပါဆိုတော့အကန့်တွေရှေးကုမလို့ရှေးဆရာပေါ်လာတာပဲအကန့်တွေရှေးကုမလို့ရှေးဆရာပေါ်လာတာပဲဆိုတာဒကာဓမ္မတွေရှင်းပါတယ်ဟဲ့ဒါဖြင့်ဒီဈေးကလည်းသာသနာ့ရုံးမှာပေါ်တယ်နော်အခါတိုင်းပေါ်တဲ့ဈေးကသာသနာ့ရုံးမှာပေါ်တဲ့ဈေးလားသာသနာ့ရုံးမှာပေါ်တဲ့ဈေးဖြစ်နေတော့ဒီဈေးမမိလိုက်လို့ရှင်းဖြင့်အကန်းနေနေရအကန်းတွေသေးပြီးအကန်းကသွားရအကန်းတို့ကြရရောက်မှတပါဘယ်မှရောက်เสียမရှိဘူးဒါကြောင့်အားလုံးကအရမတွေသာသနာ့ရင်းဈေးကိုဖြင့်ကုပြောင်ကုပါဓမ္မသမုငါဖြစ်မှမျက်စိနှကွင်လင်းရတဲ့ဖြစ်ကိုတကကြွေရောက်တော့ပေါ့ဆိုတာကို့ဟာကိုဆုံးမြတ်ချက်ချပါသဘောကျကြအေးဒါကြောင့်မလွယ်ဘူးမလွယ်ဘူးဆိုတော့ဆရာကောင်းဓမ္မကောင်းရှားပါဆိုတော့မှလည်းဘုရားသခင်ကိုရမေကြီးအချိန်ပေါင်း1990ချိန်တော့ဆရာကောင်းရှားဟဆရာကောင်းရှားဟနှုတ်မျက်စိအလင်းမြင်ရမှာဟူဟာ1992ချိန်မှာဘုရားမှာပါလားဘုရားအမလေးကိုရောကြီးလွန်လွန်လာကြီးတာတော့တောင်းမဲမှားရသလားလို့ခမားတို့ကများပြစ်တင်ញံသေးသလားလို့မေးတော့တသံတရားလုံးကမ်းလာတာလားကဲဆက်ပါလို့ဘုရားဟောင်းခဏရနဲ့စာလို့ရှိရင်တသံတရားလုံးနဲ့ဆိုလို့ရှိရင်မပြောပါလို့ဘုရားဟောင်းခဏရကနေပါသေးတယ်ကမ်းသက်ရှိတာကများတယ်ဟောင်းခဏရကနေပါသေးတယ်ကံတဲ့ခြေတာကရှင်းရတယ်။ဩဒါဖြင့်တကယ်ကျော်မှားတယ်ဗျာ။အားလုံးတရားနာတဲ့ဓမ္မတွေမှားပုံထောက်တော့လေမဟာကရုဏာတော်ယဉ်ကြီးပါလားဆိုတော့ပေါ်လား။ပေါ်ပါဗျာ။ဘာတွေပေါ်လဲ။ဒီတော့ခင်ဗျားတို့တော့တော့ကွာသုံးဖို့ငါမပြောချင်ဘူးရင်တော့လုံးလာပါဗျာ။ပေါ်ပါဗျာ။တကယ်ကျော်တပည့်သားကြီးတွေသုံးမအိမ်သူအိမ်သားတွေသုံးမတဲ့ခါကျတော့ตะคว้นပြောရင်น่าทําเองดอรกว่านครဆိုရင်ลွန်ไป30งานเล็ดช่อพี่ဆိုพี่กระจวยรู้เล็ดช่อมาพระองค์ก็1990จริงเล็ดไม่ช่อเว้นเลยပြောครับเว้นเลยจังก็တော့ပြောว่าบาเลยนูกั้นได้ชีจี้ดิตนาลงครับไม่รู้มัดจ้ะครับจับเสียก้าวไปอุ้มมาดิครับจุดๆกระเมียรู้กั้นได้ชีจี้อ่ะดิโอ้งานนอกตรงก็บ่ผิดไปเลยมดสุรญาติกันตะเสมจอกตวานี่ล่ะเว้ยเปียบาเยรู้หมอกบ่กูดาเว้ยกะจวยรึกะติตุผีทุอยู่ไม่ใช่มั้ยนิพพานนั้นสรเป็นนี่มาไม่ติดกูเปียกันไล่แต่ผีจิ้มมาตะการะนอกเพียงทุกข์ทุสรชื่อบาเลยสวยซะนี่ท่านผียอมบ่ลุยกันไล่แต่ผีจิ้มแก้เตชะจะล่ะนับผียกတော့บาติสรจิ้มအဲ့ဒါနတ်ပြည်ရောက်ရပါလေဆိုတော့တကယ်ကျော်ပဲစဉ်းစားပါဒါအကမ်းမှဟုတ်ပါရဲ့လားဟုတ်ပါဘူးဗျာမြမပြည်ရောက်ရပါလေဆိုတော့မြမတွေရပါသစ္စာဟုတ်ပါဘူးဗျာငါရှုတောင်းอยู่လေအဲ့ဒီဘက်မရောက်အောင်တိုးသွားတယ်သမထတွေလှုပ်ပြီးတော့ဟုတ်ပါဘူးဗျာအင်းဒါပါရောတော့လာတော့ဥပါရင်မဲကဲခတ်ပါဟုတ်ပါဘူးဗျာအင်းနောက်ဘုရားလူကျမ်းသာဖြစ်ခြင်းတယ်လို့ဆိုပြန်ရတယ်နောက်ဘုရားဇာတိလာမယ်ဟုတ်ပါဘူးသရဗျာရီရောအဲ့ဒါကိုရကြံပါသေးတယ်ဆိုတော့ဘာသောသွားတာလဲ gain ဒီရှိစရာကြီးများမပေါ်ရင်မခက်လားဒီရှိစရာကြီးတန်လျာရှိစရာကြီးကိုရမြတ်ကြီးများမပေါ်လာရင်တကယ်ကျွဲခင်ဗျားသွားခြင်းလည်းရှိသွားနိုင်မယ်မသွားပဲဗျာ gain ဒါတွေကိုအကြောင်းချင်းရတယ်သေးစရာကြီးလေးလည်းသိရတော့မှာအိုးအဟုတ်ကမ်းပေတာကိုဒါကြောင့်ဘုရားကငဲမြတ်ရှင်ကကိုယ်အလင်းရခြင်းလို့ရှိရင်ဓမ္မနုဓမ္မပရိပတ်တိအလုံးလုံးပါအောင်กว่าမှန်ပါဗျာမှားရမြဥ်မှာတယ်မှားတယ်မှားတယ်မှန်ပါဗျာဘယ်နဲ့ကိုရောမြတ်ကြီးကရုဏာတရားကျွယ်တင်ကြည့်ပါလားမှန်ပါဗျာ
ဆရာရှာပါဆိုတော့1990ကျင်းမျက်စိဝင်ပေးမဲ့ဆရာရှာกว่าဘယ်နှခါလဲဒါကြောင့်တက္ကသိတ္တပြောရတာဩအတ္တဇဝဇဏံဗုဒ္ဓံဆိုတဲ့အတိုင်းဘုရားခင်ကိုရမေကြီးနှခုံးမပြောတဲ့ကိုတော်ကြီးက1990ကျင်းကရုဏာတော်ကြီးပါပဲတဲ့ဆိုပြီးကလည်းကျွတ်ရှစ်ခိုးလိုက်ပါလေရှင်ခိုးလိုက်ကြပါမျက်မှောက်လို့ရှိရင်ဒီကန်းစာဆရာမရှာလို့ရှိရင်ဒီကန်းစာနဲ့ပဲအကန်းနဲ့မွေးပြီးအကန်းနဲ့နေပြီးအကန်းတွေသေးကြနောက်ဘဝရောက်ပြန်တော့လည်းဒီအကန်းကလည်းမပွင့်မဲနဲ့ဘဝပြန်တော့တကယ်သိအကန်းလေးမွေးလာဘူးဘယ်နဲ့နေပါဒါဖြင့်အကန်းဆင်ပြသလိုဖြစ်နေပြီအကန်းဆင်ပြတဲ့ခါကျတော့သူတို့ကစမ်းကြည့်မှသိတာဆိုတော့အကန်းတယောက်ရှင်မြင်ကခေါ်ပြီးရှင်ဆိုတော့သိအောင်မင်းတို့စမ်းကြည့်ကြရဲဆိုတော့အကန်းတယောက်ကရှင်ချီတော့ရှေ့ချီတော့စမ်းကြည့်ပြီးတော့သူနောက်ထုတ်တယောက်သောပုဂ္ဂိုလ်ကတော့အကန်းတယောက်ကဘိုက်ကိုစမ်းကြည့်ငန်းပြီးတော့သူကဟောရှင်ဆိုတော့ဒါကိုဆိုတော့သူနောက်ထုတ်တယောက်သောပုဂ္ဂိုလ်ကမိစမ်းကြည့်ဟောရှင်ဆိုတော့ဒါကိုလို့ဒီလိုပဲသူနောက်ဆုံးတော့နောက်ရှင်မင်းရှိတော့ရောက်တော့ကဲရှင်မြင်မှုရပါလားရှင်တွေ့မှုရပါလားတွေ့မှုပါပြီပြောစမ်းဆိုရှင်ဆိုတော့တိုင်ကြီးနဲ့တူတယ်ကဲအကမ်းမျိုးပြောချင်တယ်တိုင်ကြီးနဲ့တူတယ်ဆိုတော့မှန်ရဲ့လားမြင်တဲ့ပုဂ္ဂိုလ်ကစဉ်းစားတော့လေတယောက်သောပုဂ္ဂိုလ်ကပြောတော့ရှင်ဆိုတော့ရှင်ဟိုးကြီးလိုပဲဆိုတော့ဗိုက်စမ်းမိတဲ့ပုဂ္ဂိုလ်ကရှင်ရှင်ဟိုးလို့ဆိုတာမှန်ပါဗျာစွန့်မိစွဲရကိုစမ်းမိစမ်းရတရားသောပုဂ္ဂိုလ်အမိစံပြီးတော့မင်းအရှင်ဆိုတာဘယ်နဲ့နေတော့ပြောစမ်းလို့ရှင်မင်းကမေးတော့ရှင်ဆိုတာတပြည့်စီမျိုးတူတယ်မှန်ပါဗျာဆိုတော့ဒကာဓမ္မကဘုရုမန်းလားအဲခင်ဗျားတို့လည်းနောက်တော့ကရှင်တပြည့်စီလောက်လာတဲ့လူကြီးပဲမှတ်ပါမှန်ပါဗျာရှင်ဆိုတာတပြည့်စီပဲမှန်ပါဗျာရှင်းကြပါလားအံပလေးကြောက်ကြကောင်းလိုက်တာမှမပြောပါနဲ့တော့ဒကာကျွေးရမှန်ပါဗျာသစ္စာကသုတ်ဆိုပြီးဘုရားကဟောပြီးတယ်မှန်ပါဗျာအဲဒါဖြင့်တရားဓမ္မတို့ရှင်းဒီလိုမြင်ရမှာလေရှင်းချောင်းပြီမှာပေါ့ကိုစန်းနေစန်းနဲ့ရှင်ဖြင့်မျက်စိကန်းစန်းတော့ဝိရိယကိုစွပ်ပြီးဒီကလာပြောနေတယ်ယုံကြည်နေတယ်အိဗယ်မရောက်ဘူးဒီမှာလေတရားဓမ္မတွေကခန္ဓာကိုယ်ကြီးအာရဇံပရမန္လာဘံဆိုတော့သူကရွယ်လေးရဲကောင်းသေးတော့လူပဲကြမ်းမှသေးဘူးဗျဒါကြောင့်ပြောကလုံးနဲ့ခြင်နေသေးတယ်ဆိုတော့ယောဂတော်နေတော့ကွာတော့ကန္တတော်နေတော့ယောဂအပြည့်ပါကွာအနာရီပြည့်ပါကွာဘုရားကဟောတာကသူကကျောင်းမှာလေဆိုပြီးကလည်းသံမိဆိုင်ရာစံပြောနေပြန်ပါဘုရားမပြောဘူးလားပြောပါဘူးအဲ့လိုကြောင်ခမရတတ်တို့အယုဆိုးတာကိုလေတဲ့ဒီလိုတရားဤတရားမြတ်ဒီကိုအဘိဓမ္မာနဲ့ကွာသိရမှာဥမာရေကိုကျောင်းကိုသိမှန်ပါဘုရားမျက်မှောက်လေရှင်ပဲကိုကိုချုပ်ငယ်တော့မသိကျောင်းမှာလားဗျအခုသာနည်းနည်းမကျောင်းမှာလားအင်းကျုပ်မြေလုံးကရှင်းလုံးကသိကြည်တာဗျာဒီမျက်မှန်တွေဘာတွေမလိုပါဘူးဒီကကျော်လည်းပြောချင်ပြောမှန်ပါဗျာကျုပ်ကအမှန်အန္တရာယ်ကင်းတယ်ဗျာမှန်ပါဗျာအစရှင်လည်းအနာမမြင်ဘူးတော့အနာရေပြည့်မမြင်တော့ကျုပ်ကအမှန်အန္တရာယ်ကင်းတယ်လို့ပြောချင်ပြောမှန်ပါဗျာပြောပဲပြောပါအခုတရားနာတဲ့ပုဂ္ဂိုလ်တွေမေးကြည့်ပြန်လဲအင်းဥပဒနာမလို့သေးတဲ့ပုဂ္ဂိုလ်မေးကြည့်မယ်ဒီဘက်လည်းရအောင်အိုးကျမလို့လာနေတာပေါ့ဗျာဒီပြန်ကြီးပြင်မှာပဲတပြိုင်တည်းဖြေလိုက်မယ်ဆိုတာအထင်ရှားပါဘူးဒါအရိယာမျက်လုံးမပါသေးလို့ရှိရင်ဖြင့်ရောဂတော့ကန္ဓာတော့သံဃာတော့အခတော့အာဘာရာတော့ဆိုတဲ့၅ချက်ကိုဘေးမာဂန်ဒီပုံနာရမျက်စိနဲ့ကွန်းလဲမရလို့ရှိရင်ဒီတော့၅ခုကိုမသိပါဘူးကွာမဋ္ဌာန်းကကိုယ်တိုင်ရောဂလည်းရှိပါတယ်အနာလည်းရှိပါတယ်ညောင်းတဲ့င်းတွေလည်းသုနေပါတယ်ဟုတ်တယ်အကတော်ကဘာမှအသုံးမကျတယ်လေသူ့နေပါတယ်အာဝါဒတော်ကအနာမျိုးစုံရှိပါတယ်မှန်ပါဗျာအဲ့ဒါမင်းတွေကလည်းရှင်ဓမ္မနုဓမ္မပတိပတိအလုတ်ကိုမလုတ်သေးသေးကာလပါလို့မျက်စိနဲ့ကွင်းအလင်းမရတော့ကြောင့်အာရုံကြောင့်မရမလာပါဆိုတော့မင်းကိုကြီးမင်းပုတ်ပြနေတာငါယုံပါတယ်ကွာမှန်ပါဗျာအကံပြောပြောနေတာပါမှန်ပါဗျာရှင်းမလားရှင်းပါဗျာကဲကျွေးရှိဆုံးကအမြင်နေနဲ့ဖြင့်သိက္ခာချသွားပါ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 ဘုကိုယ်တိုင်းဥပဒနာထိုင်ကြည့်တော့မှဘယ်ချိန်နာกินညဒီဘရားလာလိုက်ဒီကနာနေလိုက်ခမည်းတော်ခွေးတွေပါလေသာအင်းခမည်းသားတော်ဟိုကခေါ်လို့ရှိရင်ခမည်းသားပုတ်ရခွေးကို
အိုးအိုးလို့ခေါ်လိုက်တယ်မင်းကလေးကိုင်မီခွေးကအရာရောက်တော့ရှင်ဒီခွေးများတဲ့ခက်ပါလားအနာဘောပေါ်လာတယ်ကိုယ်လုံးကဝဲကြည့်ကိုအစရှင်ခွေးများကဲရနေကြခင်များတို့ထိုင်နေတဲ့အခါကျတော့ဟူပြောင်းပြီးပြန်ဘာခွေးနေရမရတယ်လို့ဘာဖြစ်တာလဲမေးမင်းဖြေကြရင်းနေပါလားဒီတိုင်းပဲတရားဓမ္မတွေယောဂကဘာလို့မှမခင်ဘူးတော့ကြာဒီဘက်ကကျန်လိုက်ဟိုဘက်ကကိုက်လိုက်ဒီဘက်ကခဲလိုက်ဒီဘက်ကတန်းလေးထွေးကျင်လိုက်ဟုတ်လားဒီဘက်ကနားလေးကရားလိုက်ခေါင်းပေါ်ကနေပြီးကြလဲရွာရွာဖြစ်လိုက်အောက်ကျန်းလေးကပူပြီးကြလာသားတွေကပူပြီးရွှေ့လိုက်အဘုတ်ကလေးကကတ်နေတဲ့ကချွေးတွေလုနေလို့ခွာလိုက်ဘာဖြစ်တော့ခွေးနေရမရဘူးလို့ဖြစ်တာဗျာရှင်းမလားရှင်းပါဘူးတကယ်ကျဲတောက်လျှောက်သွားနိုင်ရလားအိမ်မော်မတော်ချာအဲ့ရဘွားနေကတိုင်းမော်ရွှေ့ဗျာကလေးငွားနေသမီးလေးခင်ပြီးကျမ်းမော်ရွှေ့ဗျာရွှေ့ပါဘူးမြင်းကျမ်းမော်ကနေကျမ်းမော်မှာအနာရလာဗျာနာကျင်နေခိုက်တဲ့ခဲနဲ့ကလေးငွားရွှေ့ဗျာမိဖန်နေရမရဗျာမုခင်ညာဘာဖြစ်တာတော့မေးရင်တကားပြေဖြေတတ်ဗလားရှင်းပါပြီသဘောပါကြအဲ့ဒါကြောင့်ခင်ဗျားတွေဒီလျှောက်ပြီးကြည့်လိုက်လို့ရှင်းဖြင့်နေရာမျိုးမျိုးဘာဖြစ်လို့ထားတာလဲဟိုအနာမျိုးမျိုးပြောက်တော့ဟိုအနာမျိုးစုံကိုတပည့်တော်ကရှိတော့နေရာမျိုးမျိုးနဲ့ကုသရတယ်။အိမ်ပေါ်မှာကလေးတိုင်းမျိုးမျိုးခင်ဗျားတို့ကဟောသူတို့ပဲဆန်ကြီးလိုထားနေတာဒီဆိုပါကြီးကကောင်းနေတဲ့တစ်ထောင်နဲ့နေမဟုတ်ဘူးအနာပေါက်လို့သူကရွှေကိုလောက်ထားတာ။ရင်းနေဗလား။ဘာလို့ဖြစ်လဲ။အနာပေါက်လို့ရွှေကိုလောက်ထားတဲ့ဥစ္စာသို့တော်လည်းဒါကပေါ်ပြောလို့သာတကယ်ကျွေးရသိတာကိုဒါကကျွေးတော့လို့ဥမာရင်တော့လို့ဒါကသိတော့လို့ဒါအိမ့်ကျက်သေးဖြစ်အောင်အမလည်းပြမပြရဲကိုနာကိုပြန်မရှိဘူးအိမ့်ကျက်သေးတဲ့ဒါကကျွေးဒီတော်ရည်သာလားခင်ဗျားတို့ငဘုံလုံးကတော့အနာပေါက်လို့ရွှေ့ဖို့လို့အောင်းမရလားဘာများအောင်းမင်းအမလည်းလူနာပဲရွှေ့နေတာရေအိမ့်ကျက်သေးလုံးနေဖြစ်ခက်ပါသေးရဲ့ဟာရှင်းမလားဘယ်နဲ့ကြောင့်ဒါတွေနေရာပြောင်းကြရတဲ့ခါတော့အိဖို့နေရာကတစ်မျိုးလင်းချင်းကံဖို့နေရာကတစ်မျိုးကတိုင်းနဲ့နေဖို့နေရာတစ်မျိုးဓမ္မဆောတဲ့နေရာကတစ်မျိုးမိဖို့ကြောင့်ကတစ်မျိုးတကယ်ကြွေးရှုပ်ရှုပ်လွန်းလာတယ်ဘယ်နဲ့ကြောင့်မို့များဆိုလို့ချင်းဘယ်နဲ့ပြေကြသာနာပေါ့တော့ဓမ္မကြောင့်ဓမ္မကြောင့်မပိုင်ရမရဘူးဗျာညောင်းတာခိုင်းတာတွေလာကြတော့ကတိုင်းမပါလို့ချင်းကလေးမထိုင်မတန်နဲ့အစ်စ်တွေဘာတွေကတခါတည်းကြောတွေဘာတွေကတောက်လာကြတော့ဟိုအိယာမပါရင်ရောအိကျင်နေကြတော့ဆင်းလင်းကြီးနေရကြတော့တောက်နေတော့သုံးနေရာလေးပါအောင်ရောကောင်းဒီတိုင်းထားပါတော့လားဆိုလို့ရှိရင်ကောင်းကနေကလေးမြင့်ကလေးနဲ့ရှုပ်လာပြီကောင်းတာကကြွလာကြတော့ကောင်းအမျိုးမျိုးလေးရဘယ်လိုခင်ဗျားတို့ကခင်ဗျားတို့ပြည်ကြီးတွေဘာလို့ဖို့တော့အနာကုဖို့လေဘာလို့ဖို့ပါလဲဒါကကြာလုံးမှလည်းဘုံများယူနေလိုက်သေးတယ်။တို့အကြောင်းရင်းရတော့ဒီပြည်ကြီးဘယ်မှမရှိဘူးကွာတို့အိမ်ကိုရှိတာလည်းလှုပ်ချင်လှုပ်နေသေးတယ်။အမလေးပြမဖြစ်ရလေတဲ့ဒါကကြာရင်ဘုံယူသင့်တာဘယ်တော့လဲ။စဉ်းစားတော့ပြန်လူနာပြောင်းဖို့နေရတယ်ဆိုတာလွဲသလား။အဲ့ဒါခန္ဓာတော်သဘောကြတာတော့ဩဒါတွေကဘာကျိုးမှထားတာပါလိမ့်မလို့လို့ဆိုလိုက်ချင်းဖြင့်ခေမောင်ကလူမသက်သာတဲ့နင်းနဲ့နေရအောင်လို့မှန်ပါဗျာအိန္ဒိယဆေးရုံတိုက်ကြီးရဆေးရုံပေါ့မှန်ပါဗျာအတင်းပရိဘောရတွေကလူမသက်သာဖို့ထားတယ်မှန်ပါဗျာဒါပြန်ဒီငါလူမဘလို့များတော့ဆိုတော့တကယ်ကျွေးရင်းမိပါသိန်းလုံးပေါ့မှန်ပါဗျာဘယ်လိုဆုံးမဲ့သိန်းလုံးပါဗျာအော်ခင်ဗျားတို့တိန်လုံးစုတော်ပြည့်နေကြတာကိုလူမကြီးကိုဆိုတာကအခုပေါ်ပြောမှသိမှန်ပါဗျာသူတွေလေးထားတာကလည်းတကယ်ကြောဘာလို့ဖို့လို့များလူမာမဲ့ဝန်ထဲကမမာလာရင်အဲ့ဒီသွားဆွမ်းရမယ်ပါပါငယ်ငယ်လေးတွေထားတာလည်းဘာလို့ဖို့လို့လူမာကုဖို့ထားရတာလေဒါပဲတကယ်ကြောတော့ကျွတ်တော့ကလည်းဂျူးတဲ့ဘာနဲ့ဆိုတော့ဟုတ်ကလုံးလုံးချင်းနေသေးတယ်စင်စစ်ဘာမှမဟုတ်ဘူးသူကရိတ်မိပလားအမလေးတကယ်ဓမ္မရာနာရှိတယ်ရာနာရှိမှမသိဘူးရှိပြန်တဲ့အနာနဲ့လည်းကြွားလုံးထုတ်ခွန်းငါစီတော့စီရတော့ကြတဲ့ဝကြီးနဲ့ဝတ်တဲ့ဇင်းဆိုမျိုးလုံးကနဲ့ဒီကကျုပ်ဝနဲ့ကျုပ်မလိုက်ဘူးလားဗျာတောင်လူတွေလည်းအော်တယ်လို့ဖြစ်တကယ်ကျွေဒီတိုင်းကြောက်ကြပါဗျာအဲ့ဒါမျိုးလုံးကဖြစ်နေတော့ရှင်းရရှင်းပါခိုင်းလာဖြင့်အဲ့ဒါဓမ္မနိဓမ္မပရိပတ်ဒီအကျင့်မကျင့်ရသေးလို့ရှင်းဖြင့်တဲ့
ဒီကြွားလုံးမှာဒကာတယ်လည်းပြောင်းမှာမဟုတ်ပါဘူးပြောင်းပါဘူးဥမာတယ်နော်ပြောင်းပါဘူးဦးခရီးကကြွားတာလည်းပြောင်းပါအောင်ခဲဂုံမသိမ့်ပါဘူးဗျာခရီးကကြွားတာကန်းကကြွားတာမြိတ်မိဗလားအမလေးဒီကန်းကလည်းသူအကန်းပဲတဲ့ကြွားတော့နေတော့မှာအကန်းတော်တယ်ကြွားပဲထဲကြွားရှင်မဖြစ်ရလိမ့်ဂုံတော့မတက်ပါဘူးတကယ်ကျွေးတက်တယ်ရလားတက်ပါဘူးကြွားရတာပဲထဲကအကန်းတော်လေအကန်းလူချင်းမင်းကကြွားတာလားအမလေးကြောက်ရကြီးပါဒကာသေးဘုရားကမကင်ကျွတ်တို့ဒီကားလဲဆိုလို့ရှိရင်ကောင်းဖို့ဝင်ပြင်းဖြစ်နေဦးမယ်ဖြစ်ဘူးလားဖြစ်ဘူးလားရှင်းရအဲ့ဒါဒါဖြင့်ဓမ္မာနုဓမ္မပရိပတ်တိအလုံးမလုံသေးသေးကာလပတ်လုံးမှာဟဲ့ကံနဲ့မဲမှုလေဦးမယ်ပါပါဘုရားဘယ်လိုဆိုကြလဲကံနဲ့မဲမှုပါဘုရားမြောက်တဲ့ပုဂ္ဂိုလ်ကလည်းကံပါပါကြွတဲ့ပုဂ္ဂိုလ်ကလည်းကံပါဘုရားဖြစ်မှာဖြစ်ရလေဒါကကြွရဲ့ဖြစ်မှာဖြစ်ရလေလို့ပြောလိုက်မပြောလိုက်ပါပါဘုရားမြောက်တဲ့ပုဂ္ဂိုလ်ကကံပါဘုရားဩခင်ဗျားတို့ကကံမောဒရာရှိလို့ပါလားလူတရဘူးအင်းမြောက်ပြန်ပြီမရိဘမြောက်ပါနဲ့အဲလိုတရားဆိုလကွာကိုကျိုးပေးလေအကြောင်းမြင်ညွတ်လို့ပါဒီလိုတော့ဖြင့်လူနဲ့သူနဲ့တူအောင်ထားရရတာပဲဘယ်လိုနဲ့တူအောင်လို့ရှင်းနေမလားမလေးကန်းချင်းတူအောင်လို့ရတာဒါကကျိုးဒီတရားမနာဘူးသလိုဓမ္မနုဓမ္မပฏิပတ်တိကိုမသိသေးသေးကာလပတ်လုံးဖြင့်ဒီကြွားလုံးနဲ့ပဲကြွားလုံးကဒနာဥပါဒါကံဥပါဒံဆိုတော့ကာယကံဝစီကံနည်းမဝဲဘူးလားကံမဘဝဖြစ်เสียဟင်းဒါဖြင့်သူဟာသူကံဒီကားလို့ဆိုရင်ကံတော့ပြန်ရောက်ပြန်ဘူးမရောက်ဘူးအဲ့ဒါလေညာနဲ့ရောက်တော့မှဘုရားသခင်ကိုရမေကြီးညွေနန်းသုံးဆောင်ကစွန့်လာတယ်ဆိုတာဥမာရင်စွန့်တိုင်းမစွန့်တိုင်းချိုးကြီးလေးလုံးဟာတိဥ္ဇနာပတ်လည်းရှိတယ်ကြီးစွန့်နိုင်မစွန့်နိုင်ဘူးရသောရေအမှုရှိသောမောင်းမပေါင်း၄တောင်းနဲ့နေတုံးကနေချက်တွေကိုလည်းတကယ်ကြောစွန့်နိုင်မစွန့်ဘူးအဲ့ဒါယောဂတော်ခန္ဓာတော်ဆိုရယ်သူမြင်လားသဘောကျအဲ့ဒါခင်ဗျားတို့ကတော့ကိုယ့်ဟာလေးနဲ့ကိုယ်ကိုယ်မြင်ကိုယ်ရှင်ပြီးတကယ်လားတကယ်ကြောတော့ဘာမှစွန့်နိုင်မပေါ်ဘူးမြင်ပြီမလားဘာမှစွန့်နိုင်တော့မဲတော့မစွန့်နိုင်သေးပါဘူးဗျာပါရမီကသေးနှုတ်တယ်ပါရမီရနေတယ်မျိုးလုံးချမ်းရဲ့မိဗလားငကောချနေကြပါချရတယ်အာမေနပါဗျာသင်္ခေတ်ကပါလားဉာဏ်လုံးကအမှန်မမြင်လေးတော့ဒါဆေးဥကြီးတယ်လူမာရိကရိယာဟုတ်လားကိုကိုကလူနာရေးတာလူနာဖြစ်လို့လောအောင်ဖြစ်လို့ပါတော့မယ်ဒီလူနာဖြစ်ရှိနေတဲ့ကိုမကြည့်ရင်ပါဘူးဆိုတာစွန့်ကြပါပဲအခုတော့ကိုအကြောင်းကိုကကောင်းကောင်းကမျက်စိနဲ့ကွန်းကလင်းမရသေးတော့တခါကျွေးကိုဥပါဒံလေးရဲ့ရှိနေတယ်ဥပါဒနာပြစ်เสียဥပါဒနာပြစ်เสียကမ္မဘောကမ္မဘောပြစ်เสียအဲဥပါဒံလေးတွေရှိနေလို့ဒါအိတ်ချက်တွေရွာချက်တွေမြို့ချက်တွေကို့ချက်တွေနဲ့ဆိုပြီးဥပါဒံလေးတွေကြောင့်ဒီလူနာပြစ်စည်းတွေကိုလည်းဝယ်နိုင်တယ်ချမ်းနိုင်တယ်သူများမပေးနိုင်တယ်မစွန့်နိုင်တယ်ဒါတွေသာယာနေတယ်ဆိုတာကိုလည်းပရိစ္ဆေသမုပ္ပါပေါ်လာတာလို့မှတ်ရသဘောကျဘာပေါ်လာတာဘုရင်ပေါ်လာတာတော့အကန်းပေါ်လာတာအမလေးကြော့သေးလို့နေတဲ့ခင်ဗျားတို့ပြည့်သေးသေးရလားမလေးတော်လားဥပါဒံရှိမရှိအင်းဥပါဒံရှိတော့ဒကာရမတို့ဥပါဒံပြစ်ရှာကမ္မဘောဖြစ်ကမ္မဘောပြစ်ရှာအင်းဒါရီဇာတိပြိတိဖြစ်ကြောင်းတွေလို့သိရလားဘယ်လိုဘယ်နဲ့ကြောင့်မသိပါလဲအဲ့ဒါကြောင့်ဘုရားကဟေးမျက်စိနဲ့ကွယ်လင်းရအောင်ကိုကြီးမှန်းမင်းဒီကားလို့ဆိုရင်အနာရှိတယ်မရှိဘူးဆိုတာသိနိုင်မယ်ကွာမာနီဘုနာကြီးဟောတာများတကယ်ပြောရင်ဟောရဲဆိုင်ဒါဖြင့်သူတို့ဃာရမတွေလည်းငကိုယ်တော့မွေးတာတကယ်ကမ်းမဲ့တကယ်ကျေကြီးယခုချိန်မှာလည်းရယူနိုင်ကြလို့ဖြစ်ရင်ချင်းဥမာရင်တို့တကယ်ဖြစ်သူဘုရားကျမ်းတယ်ဒါလည်းကောင်းတာရင်းစေးနဲ့ကုမနော်ဘာသာရင်းစေးနဲ့မကုဝိဆိုရင်ကြောက်ပါအဲဒီတော့ကိုယ်ပါရမီတွေပါရင်ချမယ်ဗာရမရင်းရောက်တဲ့ကဒီစေးနဲ့တွေ့ပါ
်ဒီစိတ်နဲ့ပြင်မျက်စိတစ်ခုလင်းရမယ်လင်းရလို့ရှိရင်ဥပါဒဏ်ချုပ်ဥပါဒဏ်ချုပ်ရင်ကံရောဒီကံချုပ်ရင်ဇာတိနိရောဓနိဗ္ဗာန်ဗရဏနိရောဓမရဏနိရောဓဘောဓာဖြင့်ကျေတော့မျက်စိနဲ့ကွန်းအလင်းရလို့ရှိရင်ဖြင့်ဓာရီမဆွဲလောင်းမဆွဲလောင်းဥပါရဏဆက်ရှိဥပါရဏနိရောဓဘောကနိရောဓဘောကနိရောဓကဲတကားတဲ့မျက်စိနဲ့ကွန်းအလင်းရတော့ဆွဲသေးဘောကံကလည်းဆွဲသေးခလိသောတာတွေကမဆွဲတော့တကားပြောဘုရားဆက်ချုပ်တယ်ဥပါရဏဆက်ချုပ်တော့ကျန်ပါရင်ဥပါရဏချုပ်ပြန်လို့သေးဥပါဒံချုပ်တဲ့ကံချုပ်ကာယကံစီကံနေနဲ့လုပ်ဖြစ်သေးရဲ့အဲ့ဒါကြောင့်ကာမဘဝဖြစ်ဆရာဇာတိဆိုတဲ့ဒီဘဝကာယကံစီကံသတ်သိင်းတဲ့ကနောက်လာလတ္တဖြစ်တဲ့ဇာတိဆိုတာမရဏလည်းတကားစစ်ပါဘူးသတ်သိင်းတယ်ရှင်းမလားအခုတော့ဖြင့်တရားဓမ္မတို့မျိုးစင်းနေကွန်းလင်းမရသေးတော့ခန္ဓာကြီးကိုလည်းယောဂရှိတယ်လို့မထင်ယောဂကုသရာကလိုင်းနေတဲ့ကွာဆိုဖာမျိုးမျိုးပစ္စည်းတွေကိုလဲဩဒါတွေကလူနာကုသရာတွေပဲကျက်စီမရှိပါလားလို့မလာသေးဘူးဒါလေးကိုတခါလဲလူဆိုင်အကောင်ဆောင်ကောင်းလိုက်ဒီနေရာပို့သူပြန်သွားတဲ့ခါကျတော့အပေါ်ကအဝတ်ကလေးဖုံးထားအမှန်ကျက်စီရှိနေတာသူကလည်းသူပုတ်နေတာဟုတ်လားရိတ်မိဘူးလားအမလေးသာဘာဖြစ်လဲဒီဥစ္စာတော့တန်ရာနေပါလိမ့်မလုံးဆိုလို့ရှိရင်တခါကျွဲပေါ်လာဟုတ်ပါဘူးဥပါရံရှိသူ့အပြည့်မမြင်သေးတော့အပြည့်မမြင်သေးတော့ဘာရှိလဲဥပါရဏတိစီယကမ္မဘောကမ္မဘောဖြစ်စီယဟောတဲ့ခင်ဗျားတို့ဒီမှာရှိတဲ့ပစ္စည်းတွေအပြည့်မမြင်သေးတဲ့ဥပါရံရှိဦးမှာဥပါရံရှိလို့ရှိရင်ကမ္မဘောလားကမ္မဘောဖြစ်စီယဩအိမ်မှာရှိတဲ့ပစ္စည်းတွေဇာတိဖြစ်ကြောင်းနေပါလားခန္ဓာကြီးကလည်းသီလတွေကလည်းဒါတွေကိုပဲခင်ဗျားတို့ဇာတိဖြစ်ကြောင်းတွေကိုမမြင်သေးတွေကာလပတ်လုံးဒါတွေအိဋ္ဌာချက်ဒုက္ခချက်အနတ္တချက်ယောဂချက်တွေကိုတရားကြွယ်တို့မမြင်သေးတွေကာလပတ်လုံးဖြင့်ဒီပရိစ္ဆေသမုပ္ပါကြီးဥမာရံလဲပါမလဲပဲဘူးလားခင်ဗျားတော်တော်ရှင်းဒါဖြင့်ဘာပြင်ဖို့အရေးကြီးပါလေ။မလေးမျက်လုံးပြင်ဖို့မျက်လုံးမကိုပြောနေရတာကိုကတော့ကြာသွားတယ်။အတော်ကြာသွားတယ်ကဓမ္မတော့မှားချက်ကသန်တော့လဲသေချာဖို့မဩဟုတ်ပါလားဆိုတာလာရနော်။ဘယ်လိုဖြင့်ကိုကားနဲ့ကိုကိုပဲတကယ်ကြွေးဖြည့်အောင်လေးသကာနဲ့ဟမ်။အဲလူမတင်ဖို့ရာကြီးပါလားလို့လာရလား။နာမှုဝင်နေတာဆိုတော့လာသည်ရှင်းမှဖြစ်ရသည်ရှင်းမှဖြစ်ရသည်သိစေတဲ့ဖြင့်မာရပုဂ္ဂိုလ်ဖြစ်မယ်သွားမှာဘောကိုကိုစွန့်ရင်လည်းအခုတော့ရေကလည်းကြည့်တယ်သောပုဂ္ဂိုလ်ကြီးကလည်းဝေးတယ်ကိုယ်ခန္ဓာကိုယ်ကြီးကလည်းမတန်စွမ်းဘူးယောဂရီပြည့်စုံနေတော့တကယ်ကြီးအင်းမြန်တဲ့ကားကိုပဲအင်းအဖို့တန်တဲ့ကားကိုပဲသိရတယ်ဆိုတဲ့ဥစ္စာလူမတင်တာပဲဘာဆိုကြညူမာတင်လာလို့တခါကျော်သိပြလားသိပါပါဘုရားဥမာရင်တော့သိသိပါဘာတင်လာလဲညူမာပါဘုရားညူမာဆိုတာကဘယ်သူလုံးလို့မဲတဲ့ခါကျတော့မှစဉ်းစားကြည့်ပါတဲ့ကိုယ့်အတွက်ဝယ်လားဘယ်သူတော့ဝယ်ကိုယ့်အတွက်ဝယ်တိုင်းကိုလူမမှာပဲညင်နေပြလားအဲ့ဒါသေးကလူတွေကလက်ကုပ်တီးပြီးတော့အိုးသူတို့ကကံကအကြောင်းတင်တယ်ဘာအကြောင်းလဲဘုံမာကြီးဖြစ်နေတဲ့ဥစ္စာအကြောင်းပြည်ရာပါရဲလားတကယ်ကြပါရုံးလားလူမမာပုတ်လားလဲလူမာတင်ဖို့ထားတဲ့သဘောလို့ရတာမဟုတ်လားအဲ့ဒါကိုကျွတ်ကမြားတဲ့ဘေးကမျက်စိနဲ့ကွင်းလည်းမရတဲ့ပုဂ္ဂိုလ်ကသူတို့ကတော့စီးနိုင်မှာပဲအကြောင်းနဲ့ညင်ညွတ်နေမင်းညင်ညွတ်လို့စီးရဒီကဘယ်လိုအောင်မရတို့တော့လေဒီကလည်းအခုဆရာဘုန်းကြီးပြောလို့သာဘူးဗျာသူကညင်ညွတ်လို့ရှိတယ်အောင်မင်းသင်လို့ရှိရတာကတော့မညင်ညွတ်ဘူးဗျာတကယ်ကြောင့်ညင်ညွတ်လို့ရှိတာလားမညင်ညွတ်လို့ရှိတာမညင်ညွတ်ဘူးဗျာဘာမညင်ညွတ်တာလဲခန္ဓာကလေးကယောဂာကြီးပဲဗျာနည်းနည်းတော့လို့ရှိရင်ဖြင့်အတွင်းယောဂာတွေကမျိုးလုံးကရင်လည်းထားမှာဗျာလေနာကရင်လည်းထားမှာဗျာဒူလာပါရိကတော့ကောင်းငါကောဘာဖြစ်မုန်းနာတွေဖြစ်
ါဒီအားလည်းမှာမသွားလိုက်လို့ရှင်ဖြင့်ပေါ်တဲ့နာတွေဖြစ်လာဒါဖြင့်ဘုရုတင်ဖို့တော့အမလေးလူမတင်ဖို့ရအောင်ခင်ဗျားတို့ကအဘေးကမြောက်တယ်လူကလည်းဇုံလုံးကစီးတဲ့ပုဂ္ဂိုလ်လည်းမြဲလည်းစီးနေကွယ်လည်းမရသူ့ဟာနဲ့သူများဟုတ်နေကြတယ်ရှင်းမလားအဲ့ဒါအရိယာမျက်လုံးမရသေးသေးကာလပတ်လုံးတရားကျွယ်နောက်ဓာမျိုးစီးရပါလို့ဤဆိုတော့ဒီလူမှာဖြစ်ရပါလို့ဤလားတော့ဓာမျိုးစီးရပါလို့ဤဆိုတော့ဒီတဲ့ကြီးတဲ့ကြီးစီးရပါလို့ဤဆိုတော့ဒီတဲ့ကြီးတဲ့လူမှာကြီးဆဲပါအောင်ဆဲပါအောင်တကယ်သိရလျှော်သေးမလို့ပါနဲ့ဒီတဲ့ကြီးကြီးတော့ရင်ရတဲ့ခင်ဗျားတို့လေးချမ်းစီးရတဲ့ဆက်ကြရနာကြီးရပါလို့ဤဆိုတော့ဘယ်နဲ့ဆိုပါဒီလေကြီးတဲ့လူမာကြီးဖြစ်ရပါလို့တခါကျွတ်ဓာရီပဲမျက်စိနဲ့ကိုယ်လည်းမရလို့ရှုပ်ချင်းရှုပ်နေတာပေါ်ကြပါဘုရား gain ဓာရီကညံစကန်းကိုပြောရတော့ဥမာတယ်မလွယ်ဘူးဘုရားဒါတဏှာကနေတာအောင်ပြပါဘုရားဒိဋ္ဌိသနေတာရောဘုရားတဏှာဒိဋ္ဌိသနေတာဘုရားခင်ဗျားတို့ကလည်းဥစ္စာဓာရီနဲ့ပတ်သက်ပြီးဒီကလကကျွတ်တော်ကပြစ်တော်ဥမာတယ်တို့ကတော်တော်သေးရဲ့များခင်ဗျားတို့ကကျင်းနေတယ်ပါဘုရားတော်တော်လေးရဲ့ဗျာတဲ့တော့လူတန်းစီလေးကိုကံမောစရာရှိလို့အခုတော့မဟုတ်ကံမောစရာရှိလို့လူမာဖြစ်နေတယ်ပါဘုရားလူမာရှိလို့လူမာဖြစ်လို့ဆန်းနေကြီးကြီးဝဲပါဘုရားဒီလိုယူမှသနာရိတိသေးတော့ပါဘုရားခေါ်ကြလားခေါ်ပါဘုရား gain ဒါဖြင့်မျက်လုံးလေးနည်းနည်းတော့ရှင်းပါဘုရားအရိယာမျက်လုံးလေးနည်းနည်းတတ်မိပြီတကယ်ကြွယ်ရပါဘုရားဘုရားသခင်ကိုရမေကြီးတွေကျွင်းနှံသုံးဆောင်မှာသွန်းတာပေါ်လာပါဘုရားစัจ Jaya ရဏကြီးတောလက်ထွက်ပါရောမန္တမင်းကရှေ့ကနေမြင့်စီဆွဲပြီးတားပါဘုရားခေါင်းရဲ့ရှိလို့ရှင်ထမ်းစဉ်ကြီးစားရမယ်ပြောတာဘုရားဘုရားဟဲ့ဒီထမ်းစဉ်မလို့ခြင်းဘူးกว่าဘုရားရိပ်ပြီဗလားအဲ့ဒီမှာထမ်းစဉ်မလို့ခြင်းတော့နိဗ္ဗာန်ရသွားတာဘုရားမင်းတို့ထမ်းစဉ်ကြီးနဲ့မသာလောင်းခြင်းနဲ့လေးကျွန်းလဲဦးမှာမလဲပဲဘူးလားကဲတကယ်ကျောမျက်စိအမှန်ရသွားတော့ပေါ်ပါလားပေါ်ပါပါအဲဒါဖြင့်ဒီဥစ္စာဒီလောက်ဆိုလို့ရှိရင်မေ့လည်းမမေ့ကြပါနဲ့စီတိုင်းတွားတိုင်းလာတိုင်းဘလောက်ပတ်တန်ကြီးဝယ်နိုင်ဝယ်နိုင်ဩလူမမာထမ်းစဉ်ပေါ်ရောက်ပြန်ပါပါပါဘုရားသဘောပါလူမမာပါတဲ့မာရင်တရားဓမ္မတော့ကိလေသာမရှိဘဲနဲ့သာနေကြမယ်ဆိုကိုယ်ရလဲဆန္ဒနဲ့ဗြမတိရပါပါပါမာသွားတော့ကိုယ်ရလဲဆန္ဒနဲ့ဗြမပြေမရဘူးလားအဲ့ဒါမှလူမာတွေဘူးလားရှင်းမလားနေပြမမာတို့ပထလိုကုန်လိုက်တာမပြောပါနဲ့ရိမ့်မိဗလားကြောကြတရားကျုပ်ကလေးလုံးတို့ခန္ဓာကိုယ်ကြီးကအောက်ကြည့်သွားမယ်လို့ပြောနေလို့လေးလုံးတို့ကျုပ်ပေါက်ရတယ်ဒါရပေါက်ရတယ်မရှုပ်ကုန်ကြည့်ရှင်းမလားကဲတကယ်ကျတာခန္ဓာကိုယ်လေးကြောင့်သိကြပါသိပါဘူးဘာဖြစ်လို့ဒီတရားကြီးကျွတ်တရားတော့တော့ပေါ့ရပါလိမ့်ပေါ့ရပါလိမ့်သူကဘယ်သွားမယ်ပြောနေအဖြစ်မှပြရလေဒီကဲဆိုသူကအောက်သွားမယ်ပြောနေတာတရားကျုပ်ကသက်သေခံနေတယ်ရိမ့်မိဗလားအဲ့ဒါကိလေသာလေးတာလို့မှန်လားယောဂလေးတာလို့သဘောကျကိလေသာနဲ့ယောဂအလေးဆုံးပဲရှင်းပြဒါကပြန်အရိယာမျက်လုံးတက်ကြပါလို့ဗျာဒီကဲဆိုပါတတ်ပေးရမယ်ဘုရားရှင်မျက်လုံးကပြန်အယူကြီးဖြစ်နေပြီရှင်းရမလားဘုရားရှင်ပြလုံးလိုက်ကြည့်လိုက်ရင်ပြည့်ညူးကြီးဖြစ်နေတာပဲဆိုတော့အဲ့ဒါကဘုန်းကြီးတို့တရားဓမ္မတွေတော့နားလည်ထားလို့ကိစ္စမရှိဘူးနော်ညူတဲ့ဒီသွားသွားမပြောနဲ့ခင်ဗျားတို့ရေနဲ့ပတ်ထုတ်နေမယ်ညကိုမရဘူးဘုရားကဒါကိုအမှန်ကျက်စီမင်္ဂလာနဲ့တပြေပန်းနဲ့ကားတဲ့ကလေးလာတယ်ဆိုလို့ချင်းဖြင်းအောင်စီသတိတွေရှုပ်နေတာရိတ်နေပြလားဘာမှဒီဆိုရင်ဟုတ်တာတွေမဟုတ်ဘူးဆိုတာမျက်စိနဲ့ကိုယ်လည်းမရတဲ့ပုံကိုယ်တွေပြည့်စည်ဆိုတာလည်းယခုယနေ့ပြောတော့ပေါ်ပါ့။ခိုင်းတာဖြင့်ဓမ္မနုဓမ္မပฏิပတ်တိမရသေးမျက်စိနဲ့ကိုယ်အလဲမရသေး။ဓမ္မနုဓမ္မပฏิပတ်တိမကျင့်ရသေး။မျက်စိနဲ့ကိုယ်အလဲမရသေးဆိုတာသိကြပါလား။ခိုင်းတာဖြင့်တခါကျွေးဒီနေ့မျက်စိအလင်းရအောင်မြတ်စွာဘုရားရှင်ကိုရမေကြီးသေးတယ်ဝိပဿနာဉာဏ်သေးမဲ့ဉာဏ်သေးဓာဏကုမရသဘောကျဝိပဿနာဉာဏ်သေးမဲ့ဉာဏ်သေးနဲ့ကုလို့ရှင်မြင်ဉာဏ်မရှိရတရားဓမ္မတို့နှစ်ကွယ်လင်းရလာမယ်ဆိုတော့သိကြပါလား
ခိုင်းရှင်းရကောင်းပြီဒါဖြင့်ပြကြပါစို့တဲ့ဒီနေ့ဒကာဓမ္မတို့ဝေဒနာ၃မျိုးပဲပြမှန်ပါဘူးဗျာ၅မျိုးရင်လည်းပြပြလိုက်မယ်နော်ဒကာဓမ္မလည်းခန္ဓာကိုယ်ဓမ္မရားတယ်နာတယ်အောင့်တယ်ဒကာသစ်ဘာဝေဒနာဒုက္ခဝေဒနာနော်ဒါနဲ့သူ့ချိန်နဲ့သူအကြောင်းတိုက်ဆိုင်ဖသပြည့်ရာဝေဒနာပေါ်နေတယ်။ဒါကြရင်ပြောတဲ့ရာရဝန္နာရာအောင့်နာလေးပျောက်သွားပြန်တယ်လို့ဆိုပြန်တော့လေ။ခုမှနေကောင်းတယ်။ဟုတ်ပါဘူး။ဒုက္ခဝေဒနာပေါ်နေတယ်။ဟုတ်ပါဘူး။မပေါ်ဘူးလား။ဘုလိုပံကားလေးလဲပြီးနေတဲ့ချိန်ဒကာဓမ္မတွေကလည်းအကြိုက်ဖြစ်နေတဲ့ချိန်ကြတော့အင်းကိုကောင်းပေါ်မှာဖြစ်စေကိုပေါ်မှာဖြစ်စေဒုက္ခဝေဒနာလေးပေါ်။ပေါ်ပါဘူး။ဒါလည်းအဘောကလေနဲ့ဖြည့်လို့ပေါ့ဗျာဒါလည်းဖတ်တာပြည့်စရာလေထဲမှာပါတဲ့ဓာတ်တွေကဖြည့်လို့ဖတ်တာပြည့်စရာတို့တော့ဖတ်တာပြည့်စရာဒုက္ခဝေဒနာတို့ချို့ကြတော့ဘင်္ဂလေးကြောင့်ပဲဒကာဓမ္မတွေအေးပတ်ပဲဒုက္ခဝေဒနာရအဲ့ဒါကြောင့်လည်းဖတ်တာပြည့်စရာဒုက္ခဝေဒနာရှင်းမလားဒါဖြင့်ဒီထဲဒကာဓမ္မတို့တချို့လဲဒုက္ခဝေဒနာနဲ့နေကြတချို့လဲဒုက္ခဝေဒနာတချို့ကြတော့လေတဲ့အင်းဟိုကြည့်ဒီကြည့်နဲ့ဥပ္ပခဝေဒနာပေါ်မှန်ပါဗျာမျက်စိတွေနဲ့နားထောင်တဲ့ခါကျတော့ဘာတွေပေါ်နေဥပ္ပခဝေဒနာအဲနားနဲ့အပန်လေးကြားနေတုန်းတော့ဥပ္ပခဝေဒနာနှာခေါင်းနဲ့တယောက်နဲ့နေရာတယောက်နှာခေါင်းနဲ့ဝင်လာတဲ့ခါကျတော့ဥပ္ပခဝေဒနာအဲကိုယ်တံတွေလေးတွေကိုမျိုးချနေတဲ့ခါကျတော့ဥပ္ပခဝေဒနာအဲဒါမျက်စိနားနာကောင်းလျာပေါ်မှာပေါ်တယ်ဥပ္ပခဝေနာနော်သဘောကျကောင်းပြီဒါဖြင့်ဒီနေရာမှာဒုက္ခလည်းပေါ်ဒုက္ခလည်းပေါ်ဥပ္ပခဝေနာလည်းပေါ်နေတယ်ဆိုတာပေါ်တိုင်းပေါ်တိုင်းဒကာဓမ္မတို့ဘာပေါ်တယ်ဆိုကြဘူးဘယ်အန္တရာယ်ကင်းလို့ဒကာကျော်ဘာလည်းပေါ်ပေါ်ဟိုးကျုပ်ဝေနာကမပြောနဲ့တော့အနာမရှိဘူးကြည့်ရဲ့ဘာတွေပေါ်နေသဘောကျငောဒါဖြင့်ရောဂတော်ဝေဒနာစုကြီးกว่าလို့ဘုရားကဟောလိုက်တာအဲအခုနည်းနည်းလေးမျက်လုံးလေးလည်းလင်းရမယ်ကြံပါတော့ဟုတ်သားပဲဆိုတာလေဝေဒနာပေါ်၌အလင်းရပေါ့အလင်းရတဲ့အခါဟုတ်သားပဲဝေဒနာတွေလက်နေကြပဲခင်ဗျားတို့မျိုးလုံးနဲ့တခြားစီနော်ဒီလိုမှာတနေ့ရွှေတနေ့ငွေဒါဝေဒနာကုန်ပြီလားတို့ကဝေဒနာရွှေငွေလောက်ကုန်ပြီလားမျိုးတော့ကတော့ဗာလေတခါကျွဲတရားပေါ်မှကျန်ရွှေငွေနဲ့ပြန်ဖုံးတာသင်္ခေတ်ကတော့တနေ့ရွှေတနေ့ငွေလားဝေဒနာတွေလက်ပတ်နေတာအဲ့ဒါခင်ဗျားတို့ကတရားရမှာဆိုတာနဲ့တခါကျွဲတော့မျိုးဆုံးပဲလို့သုံးလိုက်ပါလေစင်မဖြစ်ရလေဗျာတရားဓမ္မတွေဘုရားရှင်ကသွားမသုံးမှာနဲ့ဒီနေ့ရှင်တင်းငွေဖြစ်နေတယ်လို့ခင်ဗျားခန္ဓာကိုယ်ရင်ရွှေလည်းမပေါ့ဘူးငွေကောမပါတာလွယ်သွန်းသွားလို့ပြီးတကလားတခါတော့သုံးညာနေသေးတယ်ရှင်းညာဗလားဩဘေးကပုဂ္ဂိုလ်တွေလည်းမျက်စိနဲ့ကွန်းလည်းမရတော့ဖြစ်ပင်မှာပဲဖြစ်ပင်မှာပဲဒီနေ့ရှင်တင်းငွေဟောရဖြစ်ပင်မှာပဲနဲ့ပျောက်ပြန်ပြီတခါကျော်တော်လွယ်ကုန်ပြီနော်ကဲဒါဖြင့်ဒကာဓမ္မတို့ဒီထဲမှာဝေဒနာပဲမျိုးလက်ပေါ်နေကြအဲ့ဒါပေါ်နေတော့ဘယ်နေရာမှာပေါ်တယ်လို့ဆိုတော့ဒကာဓမ္မတို့ခန္ဓာကိုယ်အနှံ့ပြားပါဗျာဘယ်နေရာပေါ်ကြခန္ဓာအနှံ့ပြားမှာပေါ်နေပါတယ်ဆိုလို့ရှိရင်ညင်းမို့မလို့အခုအောက်ပိုင်းကဒကာဓမ္မတို့ရွှေပေါ်သလားဒုက္ခဝေဒနာပေါ်နေအဲ့ဒီဘင်းကတော့ကြားလဲပင်္ဂလေးလေးပါလေးကြိုက်တဲ့ပုဂ္ဂိုလ်အထက်ဘင်းမှာတော့ဘာဝေနာပေါ်နေဒုက္ခဝေနာပေါ်နေတယ်တရားဗန်လေးကြားလိုက်တော့ဘာဝေနာပေါ်နေဟာဒါဖြင့်ဥမာရင်ဝေဒနာမပြတ်ပါဘူးတနေ့ရွှေတနေ့ငွေမလုပ်ပါနဲ့တော့ဘာမပြတ်ကြပါလိမ့်ပေါ်ရအဲ့ဒါအရိယာမျိုးလုံးလေးတက်လာတော့မှဘယ်ချိန်ဝေဒနာကင်းသရုံမေးလိုက်ဩော်ဒါဖြင့်
ဒီကံတော်ကြီးဒီကံလို့ရှင်ဝေနာစုခဲကြီးဝေနာစုဘုံကြီးဆိုတာအရိယမျိုးလုံးလေးတက်ပေးလိုက်တော့မှဝေနာပေါ်တိုင်းပေါ်တိုင်းသတိထားလိုက်တော့မှပုဂ္ဂိုလ်သတ္တဝါလည်းပြောက်ပြီးကာလဝေနာစုအဆိုင်ခဲကြီးဝေနာလေးဖြစ်ရဌာနကြီးလူဒီယူပက္ခန္တာဆိုတဲ့သိအမည်ဆောက်ထားလို့ဝေဒနာဆိုတဲ့လူနာပဲအမျိုးမျိုးရောက်လာ။သဘောကျ။ယူဘက္ခန္ဓာစေမြီဆောက်မိတာနဲ့ဝေဒနာပဲအမျိုးမျိုးရောက်။တကယ်ကျေလူဘဝထူတောင်းလိုက်တာနဲ့လူယူဘက္ခန္ဓာကြီးစေမြီသွားထူတောင်းမိတာနဲ့အခုတော့ပြင်ကြက်ပင်မင်လာရှိသလားဝေဒနာပဲရင်းရောက်နေ။ဘာသာပြေစရာဒုက္ခဝေဒနာဘာသာပြေစရာဒုက္ခဝေဒနာဘာသာပြေစရာဥပ္ပခဝေဒနာ။ဒဂရမရဝေဒနာကင်းရဲ့ဒဂရရပါမျက်လုံးမှာရိယမျက်လုံးတက်လိုက်တော့ပါရိယမျက်လုံးတက်လိုက်တော့မှာဥမာရင်အဖြစ်မှန်အဖြစ်မှန်ရသေးဘူးလားဒါဖြင့်ဒဂရမတို့ဘယ်နေရာထားရင်ဝေဒနာကင်းမှာလဲဟာဘယ်နေရာမှမကင်းဘူးဒဂရမတို့သဘောကျမကင်းတော့ဒီဝေဒနာတွေကတကားဒဂရမတွေနှိမ့်ဆက်သေးဝေဒနာတွေကဘယ်လိုများနှိမ့်ဆက်သရုံးလို့မေးတဲ့ခါကျတော့ဒီဝေဒနာတွေကအင်းဒဂရမတို့ကိုယ်စိတ်ကိုလည်းနှိမ့်ဆက်တာသဘောကျသံဃာရောက်အောင်ဟောဒုက္ခဝေဒနာဒေါသဒုက္ခဝေဒနာနဲ့ကဒေါသသောကပရိဒေဝဥပယသအဝိဇ္ဇာဆိုတော့သံဃာနှိမ့်ဆက်ဘူးလားဒုက္ခဝေဒနာတော့ကတော့တဏှာဥပါဒံကံစာတိစရာမရဏမလိုက်ဘူးလားဒုက္ခလည်းသစ္ဆုတ်ဘံလည်းနှိမ့်ဆက်သံဃာရောသိနေပါဘူးဒါကြောင့်ဝေဒနာဒုက္ခသစ္စာညာတာမပဲအမြဲနှိမ့်ဆက်သောကြောင့်ဟောပါလားဥပ္ပခာဝေဒနာပေါ်မှမသိတော့ဒကာဓမ္မတော့မသိတယ်ကဝိညာဝိညာဖြစ်เสียသင်္ခါရဖြစ်เสียဘဝဇာတိစရာမရဏကြောင့်မသွားဘူးအဲဒါဥပ္ပခဝေနာလဲတန်လျာမနှိမ့်ဆက်ဘူးလားယခုဘောဖြစ်ပြဖြစ်နေမနှိမ့်ဆက်ဘူးလားအာဒါဖြင့်ခမရတို့ဝေနာကန္တာကြီးဒီကားလို့ရှင်ဒကာဓမ္မတို့တန်လျာလဲပရိစ္ဆေမူပါဖြစ်နေနှိမ့်ဆက်လိုက်သေးယခုလဲနှိမ့်ဆက်လိုက်သေးပြေစုံပါနှိမ့်ဆက်တန်လျာမနှိမ့်ဆက်ဒကာဓမ္မတို့ဝေနာမရှိမှအေးမယ်ဝေနာမရှိမှဒကာကျွေးဝေဒနာမရှိဆိုတော့ခန္ဓာမရှိတာခန္ဓာကိုယ်ကြီးကဝေဒနာခန္ဓာဟုတ်ရဲ့သူမရှိရင်အဲ့ဒါပဲဆိုတော့ပေါ်ကြဒါကြောင့်အာရုံတဲ့အာရမတွေဝေဒနာတွေလက်ရှိဝေဒနာတွေလက်ရှိပြီးဝေဒနာနောက်ကနေပြီးဒီကလာဒီကဓမ္မတွေကမဂ္ဂင်လေးတွေလိုက်လိုက်ပေးပါမဂ္ဂင်လေးတွေလိုက်ပေးတော့မဂ္ဂင်ငါးပါးနဲ့ဝေဒနာတွေကိုဒီကဓမ္မတွေကရှုပြီးဒီကလာဖြစ်ပြဖြစ်ပြနေတော့လိုက်ရှုနေဒုက္ခဝေနာလာလည်းဖြစ်ဖြစ်ရှိဒုက္ခဝေနာလာလည်းဖြစ်ဖြစ်ဥပ္ပခဝေနာလာလည်းဖြစ်ဖြစ်ဝန္ဒံကောမနာသာလာဖြစ်ဖြစ်ဝန္ဒံဒေါမနာသာလာရင်ဖြစ်ဖြစ်ဝန္ဒံမှာဥပ္ပခလာရင်ဖြစ်ဖြစ်အခုရှုကုန်ရှုကုန်ရှုတရားဓမ္မတွေနော်ရှုလိုက်တဲ့အခါကျတော့မှာဩဘာရင်းများရှုနေရသရုံးလို့မဲတဲ့အခါကျတော့မှာပရမတော်ဖြင့်ဝေနာပဲဖြစ်နောက်ကြတော့ဖြင့်ဒုက္ခသစ္စာတွေရှုနေရဒီပြည်ပြတာပါသစ္စာအင်းဗုဒ္ဓဘာသာနာရာနာရာလေးတဲ့ဗုဒ္ဓဘာသာတွေတုန်းကတော့ဝေဒနာပဲ။နောက်ညာနဲ့ဆက်လိုက်တဲ့အခါကျတော့ဘာတွေ့ဒီပြည်ဒုက္ခသစ္စာတွေ့အဲ့ဒီလိုကျူးလိုက်တဲ့အခါကျတော့မှဩခဏခဏငွေခဏခဏသေးတဲ့ယောဂတဲ့ပါလားဘယ်လိုဆိုကြပေါ်ကြပေါ်ပါဩဘောဒကာဓမ္မလည်းကျမ်းမာရရလားခဏခဏပဲမွေးပြီးခဏခဏသေးနေကြဘာနဲ့သေးဝေဒနာနဲ့ဗျာရှင်းညာဘာနဲ့သေးဝေဒနာနဲ့သေးကြဒါဖြင့်ဒကာဓမ္မတို့နတ်ပြည်ရောက်လဲဒီဝေဒနာခန္ဓာကြီးကနေပနေပါအင်းနတ်ပြည်ရောက်ဘာနဲ့သေးကြနှိမ့်ချက်တော့ဘယ်သူကနှိမ့်ချက်အဝေဒနာနဲ့ဝေဒနာကနှိမ့်တဲ့ဝေဒနာကသေဖို့တွန်းလိုက်ဒကာဓမ္မတို့ဘယ်နေရာမှာခင်ဗျားတို့ဒီကားလို့ဆိုနတ်စည်းစိမ်ဆိုတာသူများပြောပါပဲခင်ဗျားတို့လည်းရမ်းယုံတာနတ်စည်းစိမ်လားဟိုမှာသေဖို့သွားရတာလားဘယ်ကျွေးပေါ့ပါအဲ့ဒါယောဂါတွေကဟိုပါမှာ
ဝေဒနာယောဂတွေကနတ်ပြေနတ်ပြေမကောင်းပါဘူးမြမပြေရွှေ့ပါဦးမယ်ဆိုတော့ဒီဝေဒနာတွေကနေရသလားဟုတ်ပါဘူးအသစ်တွေမပေါ်ဘူးလားပေါ်ပါဘူးဝေဒနာသေးပေါ်သလားကြီးပေါ်လဲကြီးပေါ်ပါဘူးဟောဒကာဓမ္မတွေကမသိတော့သုံးသက်ကုန်ကြီးကိုဒကာရနိဗ္ဗာန်ကိုကြီးထင်ပြီးဒကာရနေကြတယ်ကိုရွှေ့ပြီးရွှေ့နေဒကာဓမ္မတွေအရွှေ့မှားကုန်ဒကာကျော်ပါလေအရွှေ့မှားကုန်တယ်ဆိုတာတဏှာကရွှေ့တာနော်တဏှာဟိုတောင်းဒီတောင်းတဲ့ဆိုတော့ဥမာရေမှားဘူးလားမှားတော့ဒီနေရာမှာဝေဒနာမကင်းလို့ဟိုနေရာမှာတော့ဝေဒနာကင်းမပြင်းမပြင်းမောင်အဲဆိုရွှေ့ရမှနာဖြစ်တော့ဒါဖြင့်ဒကာဓမ္မတို့ဝေဒနာမရှိမှပဲကျတော့ချမ်းသာတော့ဘယ်လိုမှတ်ကြဝေဒနာမရှိမှပဲချမ်းသာရမယ်ဆိုတာသိချာပေါ်ကြကောင်းပြီဒါဖြင့်ဒီလိုလုပ်ကြပြီတော့ဒကာဓမ္မတို့ဝေဒနာမရှိအောင်လုပ်ကြပြီတော့ဆိုတော့ဝေဒနာဒီကားလို့ထင်ခန္ဓာဝေဒနာနောက်ကနောက်ခန္ဓာမလိုက်အောင်ကျတော့လောရတယ်ဒီဝေဒနာကတော့ဖြင့်ကျတော့မယုံနိုင်ဘူးထူတော်ပြည့်နေတယ်လူပြရပါလေဆိုတော့ဝေဒနာသုံးမျိုးကကျုပ်လိုက်ခဲ့ဦးမယ်။နတ်ပြရပါလေဆိုတော့ဝေဒနာသုံးမျိုးပါ။မြမပြရပါလေသူတို့ပါပဲနဲ့မြမရေတို့သမုတ်လို့မဖြစ်ဘူး။သူတို့ပါပဲနဲ့နတ်လို့ပေါ့။သမုတ်လို့မဖြစ်ဘူးဆိုတော့ပေါ်လာကြ။အဲဒါဒကာဓမ္မတို့နတ်ဝေဒနာနဲ့သိကျင်လား၊မြမဝေဒနာနဲ့သိကျင်လား၊လူဝေဒနာနဲ့သိကျင်လား၊ဒကာကျွတ်တောင်းသံဒီကမျက်လုံးလေးပွန့်မျက်လုံးလေးပွန့်ဒါပါပြည့်လားဘောကတော့သဘောကျဟောယောဂကြီးတော့ဘယ်နေရာမှမလွတ်ပါလားယောဂတော့ကံတော့သံဃာတော့ကတော့အဘာရတော့ဒီတော့ငါးခုကိုမာရဏီမဲမမြင်တာဟာကွာတဲ့ခုနကမျက်လုံးမတက်ရသေးလို့အခုတော့မျက်လုံးတက်လိုက်တဲ့အခါကျတော့ယောဂတော့ဆိုတော့ဟုတ်ပါပြီကန္နာတော်အိုင်မာနဲ့တူတယ်ဆိုတော့ဟုတ်ပါဘူး။သံဃာတော်ခဏခဏရွှေ့နေရတယ်ဆိုတော့ဟုတ်ပါဘူး။ကြောင့်ရှိလို့လေ။ခန္ဓာကြီးရွှေ့ရွှေ့မနေရဘူးလား။အကတော်လည်းဘာမှမအသုံးကြသေးရဲ့။မရှိပါဘူး။သဘောကျ။အာဘာဒတော်လည်းအနာမျိုးစုံနဲ့ကောမနေရဘူး။မရှိပါဘူး။အဲ့ဒါအရိယာမျက်လုံးတက်လာတော့မှဒါရီခန္ဓာထဲမှာမြင်လာတော့ကွာ။မြင်လာတော့ဒါရီမြင်လာတော့ဒကာဓမ္မတွေပဲစဉ်းစားပါတော့တဲ့ဒါရီဖြစ်ဖြစ်နဲ့မြင်လာတော့စွဲလွန်ပြီမစွဲလွန်တော့ဥပါရဏနေရောတာဘယ်နဲ့ဆိုရဘဝနေရောတာဒါရီနေရောတော့ဒါရီနေရောတာဩဒီကြမှာပဲဩကိုယ်ဝဆာကြီးကရှင်သုတ်တယ်ဝမဲလာစွာသောသုံးမွေးကြီးနဲ့ခြုံထားတဲ့ခန္ဓာရှိပါလားလည်းကိုမျက်စိမြင်နေမှာတော့ကိုယ်ဝင်နဲ့ကိုလိုက်နေတာပဲအခုတော့ဖြင့်ကိုယ်ဝင်နဲ့ကိုလိုက်သလားဒကာဓမ္မတို့ဒီဝကြီးကိုဖြင့်တဏှာလဲစားလို့ဝတ်ထားရဟန်းတော်သဘောပါကြဒီခန္ဓာကြီးရထားတာကတဏှာလဲစားလို့ဝတ်ထားတာအဲ့ဒီတဏှာကိုအခုတော့ဖြင့်ဒကာဓမ္မတွေကမျက်စိနဲ့ကွန်းလဲအလင်းရပါရဲ့သူလိန်တာယုံသေးတယ်ဘဝတရဝစီယောဂတွေဝတ်ထားတာမှန်ပါဗျာမဲနေတာတွေဝတ်ထားတယ်ဟုတ်လားကြည့်မကောင်းတာတွေအဲခိုးကန္နာကိုယ်တော်လုံးနဲ့မှာတရားဓမ္မတော့ကောင်းပါရဲ့မှန်ပါဗျာအဲ့တော့မကောင်းမပါတော့ဘယ်စုတော်မြင်လဲနောက်တော့ဒီဒီဝကြီးကဒီခန္ဓာဝကြီးကဝတ်ကျင်သေးရဲ့ဝတ်ကျင်တော့ဥပါဒနာခန္ဓာဆိုတဲ့ဥပါဒနာရှိသေးရဲ့သို့ဥပါဒနာနေရောတာဘဝနေရောတော့ဘဝနေရောလားဇာတိနေရောလားဇာမဏနေရောတော့ဆိုတော့ဥမာရမေကသိပြီဩသူ့ဆွဲလန်းတာပြုတ်တော့လေနိဗ္ဗာန်ကိုဘယ်နဲ့ဆိုကြယောဂမှန်သိနေတဲ့တပည့်နေတဲ့ဆွဲလန်းသေးရမဆွဲလန်းတော့ဘူးဥပါဒါမချုပ်ဘူးလားဆွဲလန်းတာကဥပါဒါမဆွဲလန်းတာကဥပါဒါချုပ်လို့ဥပါဒါချုပ်လို့ရှင်ဖြင့်ကံကိုကံချုပ်ရင်နောက်လာမယ့်ဇာတိဇာမရဏသောကပရိဒီဝဥပါဒါရှင်ချုပ်တာဒကာသစ်တို့ကဥမာရဏကသုံးဖြည့်ဖြည့်ကြဒါတွေဘာတွေပါလိမ့်လို့သိပါပါဩနိဗ္ဗာန်နေပါလားဒီကြောင့်နိဗ္ဗာန်သိ
ဒါကြောင့်ဘုရားကြီးပြောသူကငကိုတော်ရဲ့အာရောက်တံပရမန္တဘာဆိုသုခနာကိုကြီးပုတ်ပြဒါပဲနိဗ္ဗာန်ဆိုတယ်ဒါပဲလက်ကင်းနဲ့လက်လက်အကြီးဆုံးဆိုတယ်ဒီခန္ဓာကြီးပဲနိဗ္ဗာန်ဆိုတယ်ဒါပဲဒီလိုပြောနေတာဥသေးကြကြဘုရားခင်ကိုရမကြီးကယောဂါရီဖော်ပြပြီးဝေဒနာဥပဒနာတွေဟောလိုက်တဲ့အခါကျတော့မာတဲ့ဒကာရမတို့ဒီခန္ဓာကြီးကငကိုကတဏှာကလှည့်စားလို့ဝတ်နေကြတယ်ဒီခန္ဓာဝတ်ကြီးကိုဝတ်နေကြတယ်ဘယ်လိုလဲကအခုသေးကြကြတဏှာကလှည့်စားတာမျက်စိနဲ့ကိုယ်အလဲရအောင်ဘုရားရောဘုန်းကြီးရောကုညီလိုက်တော့တရားဓမ္မတွေယောဂတွေမမြင်သေးဘူးလားမြင်ပါဘူးယောဂအဝတ်ကြီးဝတ်နေရမှန်ပါဘူးအယုဆိုးတာကြီးဝတ်နေရမှန်ပါဘူးအဲ့ဒါဆွဲလမ်းသေးရလားဖြစ်ဖြစ်တယ်နေတော့ဆွဲလမ်းသေးရမှန်ပါဘူးယောဂမှန်ပြီးတော့ဆွဲလမ်းသေးရမှန်ပါဘူးဒါပြန်ဘာချုပ်သွားလဲဥပဒေငါဥပဒေချုပ်ပြီးရင်နောက်ဘာချုပ်မလဲဘာချုပ်ဥပဒေချုပ်ပြီးဘာချုပ်မလဲဇာတိကရမရဏတွေမချုပ်ပြီဩမျက်စိနဲ့ကွန်အလင်းလဲရပါရဒဂာဓမ္မတို့ယောဂလည်းကင်းတဲ့နဲ့ဩဒါမနိဗ္ဗာန်ပါလားဇာတိကရမရဏချုပ်တာမှနိဗ္ဗာန်ပါလားဒါယောဂကင်းတဲ့ကဒါပါလားဆိုတာအလင်းရသဘောကျယောဂကင်းတဲ့ကနိဗ္ဗာန်ယောဂရှိတာကခန္ဓာယောဂကင်းတာကယောဂရှိတာကအဲ့တော့ယောဂရှိမှန်းသိတော့ခန္ဓာကြီးဆွဲသေးရလားမဆွဲတာဘယ်လိုချုပ်တာဥပါဒံချုပ်တော့ပရိစ္ဆေကုန်ပွဲဒေသနာတော်တိုင်းပွားရမှာဥပါဒံချုပ်ပြီးကံချုပ်လို့မရှိဘူးကံချုပ်ရင်ဇာတိကရမရဏတွေရောသဘောကျအဲ့ဒီတည်းမှာမဂ္ဂနိဗ္ဗာန်ကြီးကဩတပည့်တော်တသံတရားတော်စေသုတ်တဲ့ဝတ်တဲ့မဲနဲ့လုံးဝေးကြီးဝတ်ပြီးတကလားတဏှာကလည်းသာပြီးနေလို့မျက်လုံးစုံလုံးမဆိုလားယုံပြီဗျအခုတော့ပြင်မျက်စိနဲ့ကိုယ်အလဲရလို့ယောဂကင်းဆိုတာကဇာတိကရမရဏချုပ်မှာပါလားရင်းပြီဗလားဒါပြန်တကကျယောဂကင်းတာပါပါလိမ့်နိဗ္ဗာန်ပါချုပ်မှာပါလိမ့်ဒါပြန်ဇာတိကရမရဏချုပ်တာနိဗ္ဗာန်ဆိုတာသင်ချားလားဒါပြန်ယောဂကဒုက္ခသစ္စာသဘောကြမြင်တာကမဂ္ဂသစ္စာတဲ့ဥပါဒံတဏှာဥပါဒံချုပ်တာကသမုဒယသေးတာနောက်ဇာတိကရမရဏတွေမလာတာကသစ္စာ၄ပါးဟောရင်းပြီလားခိုင်းရင်ဒီတင်နာပါဦး